ว่ามาเบี้ยวเบียดอ่ะว่าตรงนี้ย้ายเสร็จเลยเออโอ้บลูคอมแลนด์ชั่วปงลีเลยมาทำตัวอย่างเลยป่าวเนาะตรงนี้ย้ายเลยเพียงแต่แม่ว่ามาสเตอร์บอยอยู่ในที่รอบอืมบลูคอมแลนด์เนี่ยซาเล่นลงอีกทีอ่ะเนาะဟုတ်တယ်ဟုတ်တယ်အခုဟာ this is low တွေပြီးဆိုတော့ဖွဲရတော့မှာပါတော့ပြင်သစ်မှာအာပြင်သစ်ပွဲပေါ့နော်ဟုတ်ဒါဟိုဒီကာလမှာညီမတွေကိုဘီးဆိုင်နဲ့စာလေးလဲဟိုစူးစမ်းပြီးလုပ်လိုက်တာပေါ့နော်အဲအဲ့တုန်းကကျတော့ဟိုကိုဗစ်ကာလဆိုတော့ဖီရူမီရူနားမှာပဲတောက်ချောင်းလေးပြတ်တာပေါ့နော်ဘာအရန်ဟိုကျမကြီးနဲ့ပတ်သက်လာရင်မိဘကိုရန်ခဲလို့တော့အာမိဘနာမှာပဲနေနေမှာငါစာလေးလဲလုပ်လိုက်ရင်ကျိုးရှိမယ်ဆိုရယ်စိတ်နဲ့အာစာလေးပါလုပ်လိုက်တယ်ပေါ့နော်အခုကတော့ဟိုဒီ3-4လလောက်ဆိုရင်တော့ပွဲရပြီပေါ့နော်အဲ this is ကတော့လုပ်ပေါ့နော်စာလေးလုပ်တာတီချဲတီချဲတန်းအာဘာကကောင်းနေတီချဲတန်းနဲ့အဲကြတော့အရင်ဘာကိုဂီယူဆိုင်တော့အာဘာကိုလည်းချစ်တော့အာဘာတကအရင်ဟိုဘယ်လိုခေါ်မလဲဒီ this is go ကျော်ကျော်ကျူရယ်အခုတော့စူးစမ်းနေတော့ပေါ့နော်ဥတီရောရေးနေတော့ဟုတ်ကောင်းပါရဲ့အကုန်လုံးကတော့ဟိုဘယ်လိုခေါ်မလဲရိုက်ချက်တွေကွာွားတယ် IT တွေကွာွားအဲဘွားတို့တော့ကကြတော့ဘယ်လိုခေါ်မလဲတေးဥဆောင်ရတာကိုနည်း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 တေးဥဆောင်ရတာများတာပေါ့နော်အာပရိသတ်ကလည်းအဲ့လိုနည်းနည်းနည်းတေးဥဆောင်ရလို့ရှိရင်ပူကြိုက်တာပေါ့နော်အခုဟို MTV လေးတွေလည်းဘွားသဘောကျအောင်ပါတယ်အဲဘွားတော့မှ TikTok အဲရွှေပါလေး1ဆိုပြီးတော့ဘွား TikTokအခုနောက်ပိုင်းနှစ်ပတ်တုန်းကလာပါရှင်။တကယ်တမ်းကျတော့အခုကျမှ TikTok တွေပါအဘွားအမအများနဲ့ TikTok လုပ်တော့ဆိုပြောရချင်မှာဘွားမလုပ်ဖြစ်ဘူးစာနဲ့လုပ်ဖြစ်တာအခုကျ fan လေးတွေကငချီဦးလေးတွေကဟုတ်တယ်မထင်မှတ်တော့ဘူး။ငချီဦးတွေရောက်ချလာတာဗျာ။ဟုတ်လား။အာသူတို့ကလေအာ comment တွေရေးဘွားမှလည်းလေအာ Facebook ကဘွားပပဝင်းကြီး Facebook ကိုတုံးတာပေါ့နော်။အာ page ကကျတော့ address ပပဝင်းကြီးဆိုပြီးတော့တုံးတော့အဲ့ဒီ3ခုနဲ့ကြိုက် TikTok ကရွှေပါလေး1နဲ့ကတခါကျရင်ကိုယ်အလုပ်အားမဲ့အချိန်မှာဒီ3ခုနဲ့ပတ်ချာရမ်းနေ။ဒါမဲ့လည်းအရင်ကမတင်ပြပါဘူး။နည်းနည်းလေးပေါ့။အဲပရိသတ်တွေချစ်တဲ့ပရိသတ်တွေအလိုမျိုးဘယ်လိုကောင်းလဲ။အငြင်းနဲ့နည်းနည်းလေးကြည့်လို့ရအောင်ပေါ့နော်။အစီအစဉ်ရှိရဲ။အဲအလိုမျိုးပေါ့နော်။ဟာစာလေးလည်းနည်းနည်းလုပ်နေသေးလို့ပေါ့နော်။အဲအခုတော့မှဖိတ်ချင်တာဒီမှာကျတော့နေရာခက်ခဲရဲ့ဒီရောဆရာတော်ကြီးကျောင်းမှာဆိုတော့ဆရာတော်ကြီးရဲ့ကျမ်းမာရေးရဲ့ကျောင်းအဲ့လိုမျိုးပေါ့နော်။မဖိတ်ဖြစ်တာ။အာဟိုတကယ်လို့ကြံခဲ့တဲ့လူရှိရင်လည်းဘာခွင့်လွှတ်ပေးပါလို့အခုတော့ပြောထားရတယ်ရောရှိပါတယ်အဲရိုက်ကူးလေးတွေပေါ့နော်ပါလဲဒီမာစတာဘွဲ့လေးလေးပြီးသွားလို့ရှိရင်တော့ပါတော့ရှောက်ဘူးပြားလို့ရှောင်းမှုလေးတွေဟိုအများကြီးတော့မလုပ်ဖြစ်ဘူးပေါ့နော်ပရိသတ်အတွက်အဲ quality ကောင်းကောင်းလေးနဲ့ဘာတဟိုအမှုပညာချပြလို့ရမယ့်ဇယုတ်ကလေးတွေပေါ့နော်ဟာဟိုအများကြီးထက်စားရနည်းနည်းလေးပေါ့ဟုတ်ကဲ့တက်အပ္ပတရားလေးပေါ့လုပ်ဖို့စီစဉ်ရှိပါတယ်အခုလက်ရှိကတော့ဒါအခုလက်ရှိတွေးရတာတော့အဲ့လိုတိတ်တော့မရှိသေးပါဘူးဟိုဘယ်လိုခေါ်မလဲဓားပုံလေးတွေပဲပရိသတ်တက်အလားဆုံးလေးတွေအဲ့လိုမျိုးအပ္ပတရားလေးရိုက်ဖြစ်တာပေါ့နော်ချိုးကားလေးတွေလည်းကြည့်ဖြစ်ပါတယ်ညသားဖြစ်ကကြတော့ဟိုဘယ်လိုခေါ်မလဲအလုံးနဲ့ဒီနည်းနည်းဒီကာလနည်းနည်းရိုက်ကူးလေးတွေလည်းရိုက်ဖြစ်နေရောလေအဲ့နည်းနည်းရှုပ်နေသေးလို့ကျေးဇူးဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်အဲဘာရဲ့ဖန်မျိုးဘာအများနဲ့ရှင်လက်မှာရှိပါတယ်လို့ဘာအများတန်းဟိုပရိသတ်အတွက်လဲဘာဖြူသမ ्या ခုတို့တွေအကုန်လုံးလဲဘာချစ်ရဲ့ပရိသတ်တွေအကုန်လုံးထပ်တူရပါစေလို့ဘာဆုတောင်းပေးပါတယ်လို့အများတန်းဘာကွန်မန့်တွေကိုလဲဖတ်ပါတယ်ဘာအင်တာဗျူးတွေရဲ့ကွန်မန့်တွေကိုလဲဘာဖတ်ပါတယ်အဲ့ဒီမှာအားလုံးကချစ်ပေးရတဲ့အတွက်လဲဘာဒီများအားလုံးကိုပါတ